လက်ဖက်ကပေါ်လိုက်တာဘယ်ချိန်ခူးတာပြီးမလဲမသိဘူးဗျာပလောင်ကောင်လေးကိုချစ်ရင်လက်ဖက်ခူးတတ်မှရမယ်နော်ငါတို့ပလောင်လူမျိုးတွေကလက်ဖက်ပဲအားကိုးရတာဆိုတော့လက်ဖက်များများရအောင်ခူးရမယ်မဟုတ်ဘူးပလောင်အကုန်မဟုတ်ဘူးအဲ့ဒါဘာကိုပြောချင်တာလဲဟုတ်တယ်ငါပြောချင်တာနမ်ဆန်မန်တုံဘက်ကပဲလက်ဖက်ပိုရှိတာအဲ့ဆိုတခြားဒေသကပလောင်တွေကလည်းအဲ့ဆိုတခြားဒေသကပလောင်တွေကဘာလုပ်ကြတာလဲသူပြောချင်တာကပလောင်တိုင်းကလက်ဖက်မခူးဘူးငါတို့ကလက်ဖက်ကြိုက်တဲ့သူဆိုတော့လက်ဖက်ချံပိုင်တော့ပို့အဆင်ပြေတာပေါ့ဟုတ်တယ်ဝယ်စားစရာလည်းမလိုဘူးဟုတ်တယ်ခူးလိုက်စားလိုက်နဲ့ဒါနဲ့မနှက်ပြန်ငါတို့ဖျားသွားကြမယ်နော်နင်တို့နှစ်ယောက်လိုက်မလားဟေ့နင်လိုက်မလားဟေးနင်လိုက်ပါလားနင်လိုက်ရင်ငါလည်းလိုက်မယ်နင်လိုက်သွားကြမယ်ဟိုနှစ်ယောက်ဘယ်ရောက်သွားတာလဲမသိလိုက်ဘူးဖះရှိခိုးနေတော့သူတို့ထွက်သွားတာအတူတူသွားတာကိုမဆောင်ဘူးအေးလေအဲ့ဒါပြောတာဘာမှလည်းမသိဘူးဒီဘလောက်စားတော့ဆိုင်ကအရန်စားကောင်းတယ်ဟုတ်တယ်သူတို့စီကအစားအစာတွေကပလောင်စားစာတွေပဲအာကြောင်မြဲဒီမှာလာစားတာဒါတွေစားပြီးရင်လက်ဖက်တုပ်နဲ့ရင်နွေးချမ်းတောက်ပြီးမှပြန်ကြမယ်โอเคခုနင်တို့နှစ်ယောက်ငါတို့ပြစ်ထားတဲ့အတွက်ဒီထမင်းဝိုင်းကိုနင်တို့ရှင်းရမှာနော်အေးပါကွာငါရှင်းပေးလိုက်ပါမယ်ထမင်းလဲစားပြီးသွားပြီဆိုတော့ဘယ်သွားကြမလဲငါလည်းအဲ့လိုပြောမလို့ပဲပွဲသွားကြည့်ကြမယ်လေအေးဟုတ်တယ်လာသွားကြမယ်ရိုးရအိုစီအကနဲ့ကြရတာကိုအရန်ကြိုက်တယ်ဟေးဟုတ်တယ်ငါရောပဲဒါမှတို့ပလောင်စစ်စစ်ဟေးဟေးနင်တိုင်းအကပြပါလားငါတင်နေတော့မို့မတက်သေးဘူးအေးနင်တက်သွားရင်ကပြနော်ဟုတ်ပါပြီဗျာ